မင်္ဂလာပါခင်ဗျာဖျားသခင်နဲ့နေ့စဉ်အချိန်ကြီးခြင်းဖြင့်စိတ်ဝိညာဉ်ကိုညှိုးချစေတော်တနေ့တလံအစီအစဉ်မှကြိုဆိုပါရစေမရှိလာဆလီရဲ့ထို့ကြောင့်သင်တို့သည်အဘယ်သို့ကြားနာရသည်ကိုတတိပြုကြလောအကြောင်းမူကားအကျဉ်သူသည်ရတတ်၏ထို့သူအားပေးအုံးမီအကျဉ်သူသည်ဆင်းရဲ၏ထို့သူ၌ရှိဟန်ထင်သမျှကိုပင် နှုတ်လိုက်မိဟုမိန့်တော်မူ၏လူကအခန်းကြီး၈ငယ်၁၈ခရစ်ယာန်အသက်တာ၌ကျွန်တော်တို့သည်ဘာအကြောင်းအရာများကိုကြားပါတလဲဟုသောမေးခွန်းသာမကပဲဘလို့ကြားနာပါတလဲဟုသောမေးခွန်းလည်းရှိပါသည်ကျွန်တော်တို့သည်ဘုရားသခင်နှုတ်ကပတ်တော်ကိုဂရုမစိုက်သောစိတ်တော်ဖြင့်ဖတ်နိုင်ပါသည်ကျွန်တော်တို့သည်တမန်ကျမ်းစာကိုဖတ်သောအခါအခြားစာအုပ်များကိုဖတ်တဲ့ကဲ့သို့ဖတ်နိုင်ကဘုရားသခင်သည် သူတမန်ကျမ်းစာအဖြစ်ကျွန်တော်တို့ကိုစကားပြောနေသည်ကိုအရေးမယူဘဲနေနိုင်ပါသည်ကျွန်တော်တို့သည်အပြစ်ရှာသောစိတ်တော်နှင့်တမန်ကျမ်းစာကိုကြားနာနိုင်ပါသည်ကျွန်တော်တို့သည်လူအသိပညာကိုတမန်ကျမ်းစာ၏အထက်၌ထားတတ်ကြသည်ကျွန်တော်တို့အားစီရင်ရန်တမန်ကျမ်းစာကိုခွင့်ပြုမိအစားမိမိတို့ကထိုတမန်ကျမ်းစာအပေါ်၌စီရင်မှုပြုကြသည်ကျွန်တော်တို့သည် ပုံကံသောစိတ်တော်နှင့်တမန်ကျမ်းစာကိုကြားနာနိုင်ပါသည်တပည့်တော်ဖြစ်ခြင်းဆိုင်ရာမိမ္မာခြင်းများသို့မဟုတ်အမျိုးသမီးများ၏အုပ်ဆိုးမှုဝန်ခံခြင်းဆိုင်ရာမိမ္မာခြင်းများကိုဖတ်ရှုသောအခါကျွန်တော်တို့သည်စိတ်ဆိုးလျက်မနာခံဘဲငြင်းပယ်ကြသည်ကျွန်တော်တို့သည်ရှင်ယာကုပ်ဩဝါဒစာထဲ၌ပါသောလူတဦးကဲ့သို့မိလျော့တတ်သော ဈာနာသူများဖြစ်နိုင်ပါသည်တရားကိုမကျင့်ဘဲနာယုံမျှသာပြုသောသူမြည်သည်ကမှန်၌မိမိပဂတိမျက်နာကိုကြည့်သောသူနှင့်တူ၏အချောင်းမူကားကိုကိုကိုကြည့်ပြီးမှအခြားသို့သွား၍မိမိအစင်းသဏ္ဍာန်ကိုချက်ချင်းမေ့လျော့တတ်၏ဟုယာကုပ်ခန်းကြီးတဲ့အငယ်၂၃မှ၂၄တွင်ဖော်ပြထားပါသည်အများဆုံးသောသူတို့မှာ စိတ်ခိုင်မာသောကြားနာသူများဖြစ်နိုင်ပါသည်ဤသူတို့သည်နှုတ်ကပတ်တော်အများအပြားကိုကြားနာခဲ့ပြီးဩတပထုံထိုင်းသောသူများဖြစ်တတ်ကြသည်ဤသူတို့သည်ဒေသနာဟောကြားချက်ကိုစိတ်မပါဘဲနားထောင်ကြသည်ဤသူတို့အတွက်ညီးငွေ့စရာကောင်းသည့်လှုပ်ရှားလှုပ်ဆင်ဖြစ်ခဲ့သည်သူတို့၏နားများသည်မောပန်းလာသည်သူတို့၏စိတ်သဘောထားမှာငါကြားခဲ့ပြီးမင်းငါကိုဘာပြောနိုင်မှာလဲဟုရိပ်ဖြစ်သည်ဘုရားသခင်နှုတ်ကပတ်တော်ကိုနာခံလိုက်လျှောက်ခြင်းမပါဘဲကြားနာလေလေကျွန်တော်တို့သည်နားထိုင်သောသူများဖြစ်လေလေဖြစ်သည်ကျွန်တော်တို့သည်ကြားနာရန်ငြင်းပယ်ပါကကြားနာနိုင်စွမ်းဆုံးရှုံးသွားပါသည်အကောင်းဆုံးသောကြားနာခြင်းနည်းလမ်းမှာချစ်ကြောက်ယုံကြည်ခြင်းနာခံခြင်းနှင့်အလေးထားခြင်းဖြင့် ကြားနာခြင်းဖြစ်ပါသည်နှုတ်ကပတ်တော်ပြောသည့်အတိုင်းတဦးတယောက်ကမှနားမထောင်ခြင်းလဲကျွန်ုပ်နားထောင်ပါမည်ဟုဆုံးဖြတ်ချက်ဖြင့်ကျမ်းစာကိုဖတ်ရမည်နှုတ်ကပတ်တော်ကိုကြားနာယုံသာမကလက်တွေ့လှုပ်ဆောင်သောသူသည်ပညာရှိဖြစ်သည်ဘုရားသခင်သည်သူ၏စကားကြောင့်တုန်လှုပ်ချင်းရှိသောသူကိုရှာနေပါသည်ဟုဟေရှာယ၆၆အငယ်၁တွင်ဖော်ပြထားပါသည် တတ္တာလောနှင့်မြုံနှံရှိသောယုံကြည်သူတို့သည်ဘုရားသခင်၏နှုတ်ကပတ်တော်ကိုလူ၏နှုတ်ထွက်စကားကဲ့သို့မခံယူဘဲဘုရားသခင်၏နှုတ်ကပတ်တော်အမှန်အဖြစ်ခံယူကြသောကြောင့်ရှင်ပေါလုကသူတို့ကိုချီးမွမ်းသည့်အကြောင်းကိုတတ္တာလောနှင့်ဩဝါဒစာပထမဆုံးအခန်းကြီးနှင့်အငယ်၃၇တွေ့ရပါသည်ထိုနည်းတူကျွန်ုပ်တို့သည်လည်းအဘယ်သို့ကြားနာကြသည်ကို တတိပြုတင်ပါသည်သခင်ယေရှု၏ခြေဆုတော်၎င်းဖခင်ယေရှုမြတ်တာတော်၎င်းတန်ရှင်းသောဝိညာဉ်တော်၏မိဂါရတော်၎င်းသင်တို့အပေါင်း၌ရှိစေတည်းအာမင်